အားလုံးပဲမင်္ဂလာပါ Campus Studio မြန်မာနေပြီးမှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ Cinema 4D lesson လေးတစ်ခုကိုလုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော် Cinema 4D software ရဲ့အခြေခံလေးတစ်ခုပေါ့နော်ရှေ့မှာတော့ကျွန်တော် modeling animation rendering ဘိုင်းအခြေခံလေးတွေကိုလည်းကျွန်တော်ဗီဒီယိုလေးတွေလုပ်ပြီးတော့ရှင်းပြပေးထားတာလေးတွေတော့ရှိပါတယ်ဒီနေ့လုပ်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်ဒီပေါ်က horizontal toolbar မှာရှိတယ်ပေါ့နော်ဒီ band ဆိုတဲ့တူလေးအကြောင်းကိုကျွန်တော်ပြောပြခြင်းတယ်ဒီအုပ်စုကတော့ကျွန်တော်ပါလဲဆိုတော့ကျွန်တော် deformer အုပ်စုလို့ခေါ်တာပေါ့နော် deformer ဆိုဒီအဓိကကျွန်တော်တို့ကကိုယ့်ရဲ့ object တွေပေါ့နော် polygon တွေ object တွေကိုကျွန်တော် distortion ပုံစံမျိုးတွေလုပ်ဖို့အတွက်ပေါ့နော်ဒီထဲမှာကျွန်တော် tools မျိုးစုံ object မျိုးစုံရှိတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်အဓိကထိတ်ဆုံးမှရှိတဲ့သုံးများတဲ့ tools လေးတစ်ခုဖြစ်တဲ့ band ဆိုတာလေးကိုကျွန်တော်သုံးပြခြင်းတယ်ပေါ့နော်တခြားသောအသုံးဝင်တဲ့ tools တွေလည်းအများကြီးရှိပါသေးတယ်နောက်ပိုင်းကျရင်လည်းအခုမျိုးပဲ lesson လေးတွေလုပ်ပြီးတော့ပြောပြပေးသွားဖို့ရှိပါတယ်အဲ့တော့ကျွန်တော်ဒီ band ဆိုတာလေးကဘာသဘောလဲဆိုတော့အဓိကတော့ကျွန်တော်ကွေးညွတ်စေတာပေါ့နော်ကွေးညွတ်စေတာကိုယ့်ရဲ့ model object တွေကိုကွေးညွတ်စေနိုင်တဲ့ tools တစ်ခုပဲဖြစ်ပါတယ်အဲ့ဒါလေးကျွန်တော်စမ်းပြဖို့ဆိုရင်အရင်ဆုံးကျွန်တော်တို့ဒီ object အုပ်စုတွေကကျွန်တော်တစ်ခုလောက်သွားပြီးတော့ယူပြီးတော့စမ်းသပ်ကြည့်မယ်ပေါ့နော်အဲ့မှာကျွန်တော်ဒီ cube ကိုပဲကျွန်တော်စမ်းကြည့်မယ်ဆိုကြပါလို့ပေါ့ဒီ cube ကိုပဲကျွန်တော်စမ်းကြည့်မယ်ဆိုရင်ကွေးဖို့ညှစ်ဖို့ဆိုကျွန်တော်ဘယ်လိုလုပ်ကြလဲဆိုတော့သူ့မှာတော့သူနဲ့သက်ဆိုင်တဲ့ဥပဒေတာလေးတွေတော့ရှိတယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့ဒီ cube ကိုကျွန်တော်တို့ကွေးမယ်ဆိုရင်ဒီ band ဆိုတာလေးကိုရွေးလိုက်မယ်ဒါဆိုရင်ဒီလို band ဆိုတာလေးကကျွန်တော်တို့ဒီမှာစတူယန်ပုံစံပေါ့နော်ပေါ်လာမယ်သူနဲ့ပတ်သက်တဲ့ option လေးတွေကိုဒီ attribute manager မှာမြင်ရမှာပေါ့နော်အဲ့ဒီမှာကြည့်မယ်ဆိုရင် size ဆိုပြီးတော့ရှိတယ် mood ဆိုပြီးတော့ရှိတယ်နော် strength ဆိုပြီးတော့ရှိမှာပေါ့နော်အခုကျွန်တော်တို့ခုနယူထားတဲ့ပြုတ်တုံးကိုကျွန်တော်ကွေးခြင်းတယ်ပေါ့နော်ကွေးခြင်းတယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ပေးရမလဲဆိုတော့အဓိကသူ့ရဲ့ဥပဒေသားအခု effect ဖြစ်စေခြင်းတဲ့ object ရဲ့အောက်ကိုခုနဒီ band ဆိုတဲ့ deformer ကိုဆွဲထည့်ပေးရမှာပေါ့နော်သဘောတရားကတော့ဘာလဲဆိုတော့ဒီ tube ဆိုတာက parent ဖြစ်ပြီးတော့ band ဆိုတာက child ဖြစ်မယ်ခုဒီအခြေအနေမှာဆိုရင်ကျွန်တော်ဒီ tube ထဲကိုကျွန်တော် band ကိုဆွဲထည့်ရမယ်ပေါ့နော် tube ကိုကွေးစေချင်တာသူ့ကိုတက်ရောက်စေမဲ့ effect က band ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့ band လေးကိုဖိပြီးတော့ tube ပေါ်ကိုဆွဲတင်လိုက်မယ်ဆွဲတင်တဲ့အခါကျရင်အထူးသတိပြုရမှာ arrow ပေါ့နော်ဒီ arrow လေးကအောက်ကိုစိုက်နေတဲ့အနေထားရောက်တော့မှလွှတ်ရမယ်အဲ့တော့မှသာဒီ band ကကျုပ်ထဲတဲ့ကိုကျုပ်ရဲ့အောက်ကိုရောက်မယ်ဆိုတဲ့သဘောမျိုးကိုတက်ရောက်မှာဖြစ်ပါတယ်အဲ့တော့အခုဆိုရင် arrow လေးကအောက်ကိုစိုက်နေတဲ့ပုံစံမျိုးလေးပေါ့နော် down arrow လေးဖြစ်နေတဲ့အချိန်အခြေအနေဆိုရင်ကျွန်တော်တို့ mouse click ဖိထားတာကိုလွှတ်လိုက်ပါ okay ဒါဆိုရင်ကျွန်တော်တို့ခုန band ဆိုတာလေးကကျုပ်ရဲ့အောက်ကိုဝင်သွားပြီဖြစ်ပါတယ်အော်ဒီအခြေအနေမှာဆိုရင်ကျွန်တော်သူ့ကိုကျွန်တော် effect တက်ရောက်မှုရှိမရှိစမ်းကြည့်ရအောင်ဒီမှာ strength ဆိုတာလေးကိုကစားကြည့်လိုက်မယ်တက်ရောက်မှုရှိပါပြီပေါ့နော်ဒီ band ရဲ့ကွေးညှို့မှုအနေထားကတက်ရောက်မှုရှိသွားပြီဖြစ်ပါတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီ tube ကတို့လိုချင်လို့ကွေးသွားတာမဟုတ်တောင်းလိုက်ကြီးဖြစ်နေတောင်းတောင်းကြီးဖြစ်နေပေါ့နော်တောင်းတောင်းကြီးဖြစ်နေတယ်ဒီလိုမျိုးသူကွေးသလိုမျိုးဒီ band ရဲ့ကွေးလိုမျိုး curve ပုံစံလေးကွေးမနေဘူးဖြစ်နေပေါ့တောင်းတောင်းကြီးဖြစ်နေဆိုတော့အဓိကကဘာကြောင့်လဲဆိုတော့ဒီ tube မှာကကျွန်တော် polygon မရှိသေးဘူးခုမှဆက်စယူကစားဆိုတော့သူမှာ polygon မရှိသေးတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ polygon ရှိဖို့အတွက်ဆိုရင်သူ့ကိုကျွန်တော်တို့ဒီ segment လေးပေါ့နော် segment လေးတွေတင်ပေးရမယ်အစစ်ချိုးသလိုချိုးလို့ရဖို့ကွေးညှို့ဖို့ဆိုရင်အဓိကဘာလဲဆိုတော့ဒီ segment လေးတွေများများရှိဖို့လိုတယ်ပေါ့များများရှိလေသူ့ရဲ့ကွေးညှို့မှုကတက်ရက်လေးပေါ့နော်ဥပမာပြဒီမှာဆိုရင်ကျွန်တော်တို့ဒီက down light ကိုကျွန်တော်တို့ကွေးကျင်တာပေါ့နော်ဒီ y axis ဖြစ်တဲ့ down light ကိုကွေးကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ y axis segment လေးကိုကျွန်တော်မြင်ကြည့်လိုက်ပါနော်ဘယ်လိုလဲဒီမှာမမြင်ရဘူးမြင်ရအောင်လို့သိတာထင်ရှားအောင်လို့ဒီ option ထဲမှာ sorry display ထဲမှာ ground shading line ဆိုတာလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်သွားရွေးလိုက်မယ်ဒါတော့မှကျွန်တော်ခုန3ဆိုတာလေးကဒီမှာပေါ်လာလိမ့်မယ်အဲ့မှာကျွန်တော်တို့များရင်များသလိုထည့်ကြည့်ပါဒါပြီးသွားရင်ကျွန်တော်တို့ band ဆိုတာလေးက strength လေးကိုသွားပြီးမြင်ကြည့်လိုက်ပါခုနတဲ့ဆိုင်တောင်းတောင်းရင်မဖြစ်တော့ဘူးเนาะသူရဲ့ခုန band ရဲ့ effect အတိုင်းသူလိုက်ပြီးတော့အယောညီထွေစွာလိုက်ကွေးတာမျိုးမြင်ရမှာဖြစ်ပါတယ်အဲ့တော့သူ့ကိုပို့ပြီးတော့ညံ့ညံ့ညွညွဖြစ်စေချင်တယ်ဆိုရင်ဆိုကြပါစို့သူဒီလောက်ထိကွေးမယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့ကဒီလိုမျိုးညံ့ညံ့ညွကွေးမယ်ဆိုရင် segment များလိုက်ရုံပေါ့နော်ဒါဆိုရင်သိတာထင်ရှားမှာဖြစ်ပါတယ်အားလုံးသဘောပေါက်ကြလိမ့်မယ်ထင်ပါတယ်ဒါ segment အလိုက်သူကလိုက်ပြီးတော့ကွေးညွတ်တယ်ဆိုတဲ့သဘောပေါ့နော်အဲ့တော့သူ segment လေးများလိုက်ရင်ပို့ပြီးတော့ smooth ဖြစ်သွားမှာပေါ့ဟောဒါဆိုရင်ကျွန်တော် segment တွေများလာတာနဲ့အမျှသူရဲ့ကွေးနိုင်တဲ့ကွေးတဲ့အနာ line လေးတွေကကျွန်တော်ပို့ပြီးတော့ smooth ဖြစ်သွားစေမှာဖြစ်ပါတယ်အဲ့ဒါဆိုကျွန်တော် band ကိုကျွန်တော်လိုသလို
ကွေးလို့ရတယ်ပေါ့နော်ကွေးလို့ရတယ်ဟိုဘက်ကွေးမလားဒီဘက်ကွေးမလားပေါ့နော်ကိုယ့်အကူအဆင်ပြေလို့ modeling အတွက်တင်မဟုတ်ပါဘူး animation အတွက်လည်းကျွန်တော်သုံးဝင်ပါတယ် animation မှာကျွန်တော်တစ်ခါတည်းလုပ်ပြပေးလိုက်ပါမယ် animation မှာဘယ်လိုသုံးလဲဆိုတော့ဒါ animation မှာလည်းကျွန်တော်အခုလိုမျိုးကွေးခြင်းတယ်ပေါ့နော်ကွေးခြင်းညှွတ်ခြင်းတဲ့ animation မျိုးဆိုရင်လည်းကျွန်တော်တို့သုံးလို့ရတယ်ပေါ့နော် okay အဲ့ဒါသုံးဖို့တော့ကျွန်တော်တို့မြားလေးတစ်ချောင်းကလေထဲကနေပြေးလာပြီးတော့ site ဝင်သွားတဲ့အချိန်မှာလှုပ်ရှားတဲ့ animation မျိုးလေးကျွန်တော်တို့လုပ်ကြည့်မယ် ကျွန်တော်တို့ဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ် okay မြားလေးကိုအကျမ်းပဲဆွဲလိုက်တော့မယ်ပေါ့နော်အကျမ်းပဲဆွဲတော့မယ် modeling ကိုတော့တေချာဆွဲမနေတော့ဘူးပေါ့နော်အကျမ်းပဲဆွဲတော့မယ်ဆိုတော့မြားရဲ့မြားရိုးတံလေးဖြစ်တဲ့ကျွန်တော် cylinder လေးကိုကျွန်တော်အရင်ယူလိုက်မယ်ပေါ့နော်ပြီးတော့ရင်သူ့ကိုအလှဲရက်ကလေးထားလိုက်မယ်ဆိုတော့ဒီကထောင်လိုက် y axis ဆိုတဲ့နေရာကိုကျွန်တော် x လှဲလိုက်နော် x ဆိုတဲ့ပုံစံမျိုးလေးလှဲရက်ကလေးကျွန်တော်ထားလိုက်မယ်ပြီးတော့ရင်သူ့ရဲ့ radius ပေါ့နော်လုံးပတ် radius လေးကိုနည်းနည်းလေးသေးလိုက်မယ်ပေါ့နော်သေးလိုက်မယ်ဆိုတော့ဘယ်လောက်ထိသေးမလဲဆိုတော့ကျွန်တော်2လောက်ထိ radius ကိုသေးချလိုက်မယ် okay ပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့မြားကောင်းလေးမတက်ခင်သူ့ကျွန်တော်တို့တစ်ခါတည်း segment လေးတွေလောက်ထားလိုက်အောင်ပေါ့နော် segment လေးမပါတော့လည်းဒီအရေးကြီးတယ်ဒီ exit မှာသူ segment လေးတွေမပါသေးဘူး segment လေးတွေပါအောင်လို့ high segment ဆိုတဲ့ဟာလေးကိုကျွန်တော်တင်ထားလိုက်ပေါ့နော်ဒါက20လောက်ထားလိုက်ပေါ့နော်ဒါစိတ်ကလေးဖြစ်သွားအောင်လို့ okay ဒါဆိုကျွန်တော်တို့ဒီကမြားရိုးတံလေးပေါ့နော်ပြီးသွားကျွန်တော်မြားကောင်းလေးကိုလည်းကျွန်တော်အလွယ်လေးပဲဆွဲလိုက်မယ်မြားကောင်းလေးကိုကျွန်တော်ဒီဆွဲမနေတော့ပေါ့နော်ဒီ pyramid လေးကိုပဲယူပြီးတော့ position လေးပြင်လိုက်မယ်ပုံစံလေးပြင်လိုက်မယ်ပေါ့နော်သူတို့ဒီဘက်အများကောင်းဆိုကြပါစို့သူတို့ရွယ်စားလေးတွေပါလေတွေတော့နေသားကြအောင်ပြုပြင်လိုက်မယ်ဆိုပါစို့ပေါ့နော်ဒီတော့များကောင်းလေးကိုဒီလိုမျိုးလေးဒီလိုအဖြစ်လောက်ပဲပေါ့နော်အဖြစ်လောက်ကလေးပဲကျွန်တော်လုပ်လိုက်မယ်ပေါ့နော်အများရဲ့ဖင်ပိုင်းပေါ့နော်ဖင်ပိုင်းလေးကိုကျွန်တော်အခုလိုပဲသဘောတရားလောက်ပဲကျွန်တော်ဆိုတော့ကျွန်တော်တို့ tube လေးနဲ့ပဲလုပ်လိုက်မယ်tube လေးနဲ့ပဲကျွန်တော်လုပ်လိုက်မယ်သူရဲ့ z ကိုပပလေးပဲထားမယ်နော်ဒီ z ကိုပပလေးပဲထားမယ်ဆိုတော့1လောက်ပဲထားမယ်စက်ကူသဘောပဲဖြစ်ပေါ့နော်အဲ့လိုမျိုးပဲယူဆလိုက်ကြရအောင်နော်တကယ် model ဆွဲရင်တော့ဒါငှက်မွေးတို့ဘာလို့ဒါဖြစ်ချင်းလည်းဖြစ်မှာပေါ့နော်ဒါသဘောတရားဒီမှာတော့ modeling ကိုတေချာမပြတော့ပါဘူးဒီ band ကိုလည်းအဓိကသွားခြင်းတာဖြစ်တဲ့ကြောင့်မို့ဒီ modeling ကတော့အမြန်ပဲလုပ်ပြလိုက်ပါတော့မယ်ပြီးသွားရင်ဒီအလဲမှာ segment လေးတစ်ခုထားမယ်ဆိုတော့ဒီမှာsegment လေးတစ်ခုတက်တိုးလိုက်မယ်ဘာအတွက်လဲဆိုတော့သူပုံစံလေးနည်းနည်းချဖို့ပြီးတော့ကျွန်တော် make editable လေးနှိပ်လိုက်မယ်ပြီးသွားရင်ကျွန်တော် point မှုကိုရွေးပြီးတော့မှအပေါ်က point လေး4 point ကို select မှတ်မယ်ပြီးရင်အောက်က point လေး4 point ကိုတက်ပြီး select မှတ်မယ်ဒါသူနည်းနည်းလေးကျွန်တော်လိုမျိုးလေးရွှေ့လိုက်မယ်ပေါ့နော်ညားဖင်မီလေးနဲ့တူသွားအောင်ပေါ့နော်ညားမီပေါ့ဟုတ်ပြီဒါဆိုဒီလိုပုံစံလေးဖြစ်သွားမယ်ပေါ့နော်အဲ့မြားမှာပါဝင်တဲ့ object 3ခုရှိရပေါ့နော်ဒီကမြားရိုးတံရဲ့မြားကောင်းဆိုတဲ့ pyramid ကနောက်မြားအမီးဖြစ်တဲ့ဒီ tube ကပေါ့နော်အဲ့3ခုလုံးကိုကျွန်တော်က select မှတ်လိုက်မယ် select မှတ်ပြီးတော့ group တစ်ခုဖွဲ့လိုက်မယ်ဆိုတော့ order G လေးနှိပ်လိုက်မယ်အဲ့နာမည်ကိုကျွန်တော် arrow လို့ပေးလိုက်မယ်ပေါ့နော်အဲ့ဒါ click နှိပ်ပြီးတော့ arrow arrow ပေါ့နော် okay ပြီးရင်သူ site ဝင်ဖို့အတွက်ကိုကျွန်တော်တို့ကcylinder ကိုကျွန်တော်ဒီနားလောက်မှာထားလိုက်မယ်အဲ့ arrow တွေကိုခုနကကျွန်တော်တို့ band ဆိုတာလေးကိုကျွန်တော်ထည့်မယ်ပေါ့နော်နောက် band ကိုကျွန်တော်ဘယ်လိုထားမလဲဆိုတော့ arrow လေးကိုခုန group လေးကိုအရင်ဆုံးဖွင့်လိုက်ပါဖွင့်ပြီးသွားရင်ဒီ band ဆိုတာဟာလေးကို band ဆိုတာလေးကို arrow ပေါ်ကိုဆွဲတင်လိုက်ပါဆွဲတင်လာလိုက်ရင်ဒီလို down arrow လေးတွေဖြစ်သွားတယ်အဲ့ချိန်မှာကျွန်တော်မလွတ်ပါနဲ့အောင်ပေါ့နော်ဘယ်အထိတောင်အောက်ကိုဆင်းလာခဲ့ရမလဲဆိုတော့ဒီအောက်ဆုံးက object လေးရှိတဲ့ဟာကိုကြော်ပြီးတော့မှအခုလိုမျိုး arrow လေးကဘယ်ဘက်ကိုလှည့်သွားတဲ့အနေထားရောက်ရင်လွတ်လိုက်ရမယ်အဲ့တော့မှကျွန်တော်သူကဒီ arrow အုပ်စုထဲမှာမှသူကအောက်ဆုံး object လေးတစ်ခုအနေနဲ့နေရာကျသွားမှာဖြစ်ပါတယ်အဲ့တော့မှသာကျွန်တော်ဒီသူ့ရဲ့ effect လုပ်တဲ့ဟာမှန်သမျှကဒီအပေါ်မှာရှိတဲ့ဟာတွေကိုတက်ရောက်မှုရှိမှာဖြစ်ပါတယ်အဲ့မှာကျွန်တော်တစ်ခုလုပ်ပေးဖို့ရှိတာကဒီကောင်လေးတွေကိုကျွန်တော် make editable လုပ်ပေးရအောင်မယ်ပေါ့နော်ဒါလေး make editable မလုပ်ရသေးတော့ဒီနှစ်ခုကို select မှတ်ပြီးတော့ make editable လုပ်လိုက်မယ်ဒီ band ကိုတစ်ချက်ကြည့်မယ်သူ့ရဲ့ကွေးတဲ့တက်ရောက်မှုကပေါ့နော်အပေါ် y axis တိုင်းဖြစ်နေကျွန်တော်သူ့ကိုအောက်ကိုလှဲချဖို့လိုတယ်ပေါ့လှဲချဖို့လိုတဲ့ကြောင့်မလို့သူ့ကို rotate tool လေးနဲ့ဒီဘက်ကိုလှဲချလိုက်မယ်90 degree ကွက်တီဖြစ်အောင်ပေါ့နော်ကွက်တီဖြစ်ဖို့ဆိုရင်ကျွန်တော် shift key လေးဖိပြီးတော့နော် shift key လေးဖိပြီးတော့မှကျွန်တော်သွားလဲရတယ်ပေါ့နော်အဲ့နားလေးရောက်ရင် shift key လေးဖိလိုက်မယ်ဆိုရင်90 degree ကွက်တီအောင်ပါတကယ်လို့ကျွန်တော် shift key လေးဖိချင်ဆိုလဲဒီမှာအနှုတ်90ဆိုပြီးရိုက်ထည့်လိုက်လဲအဆင်ပြေပါတယ်
okay အဲ့တော့ကျွန်တော်ခုမှခုဒီမှာဆိုရင်ခုမျိုးလေးရပြီပေါ့နော်အဲ့တော့ဒီ bam ဆိုတဲ့ဟာလေးကိုဒီမြား arrow လေးနဲ့ရွယ်စားနဲ့လာရောညီထွေအောင်နည်းနည်းလေးပြုပြင်လို့ရတယ်ပေါ့နော်သူ့ကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ဒီ site ကလေးတွေပေါ့နော် site ကလေးတွေကိုနည်းနည်း adjust လုပ်မယ်โอเคဒါဆိုရင်သူ့ရဲ့ band ရဲ့တက်ရောက်မှုကဒီမြားပေါ်မှာအကွေးညှို့ဖြစ်သွားပြီပေါ့နော်ဒီပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့သူ့ animation စလုပ်မယ်ပေါ့နော် animation စလုပ်မယ်ဆိုတော့သူ့ position ရွေးရှားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် move tool လေးပြောင်းလိုက်မယ်ပြောင်းပြီးတာနဲ့သူကိုကျွန်တော်ဒီဘက်ကိုဆက်စချင်းရှိမဲ့နေထားပေါ့နော်ဆက်စချင်း0 second နော်အချိန်0 second အချိန်မှာရှိမဲ့နေရာလေးကိုကျွန်တော်သွားထားလိုက်မယ်သွားထားပြီးရင်ကျွန်တော်ပြီးရင် key frame လုပ်မယ် key frame ကျွန်တော် position ပဲ key frame ဖြစ်မှာအဲ့တော့ key frame ကို position ပဲလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျန်တဲ့ကျွန်တော် sign နဲ့ scale တို့ဘာလို့ပိတ်ထားလို့ရတယ်ဖွင့်ထားတဲ့ပြဿနာတော့မရှိပါဘူးเนาะဒါပေမဲ့လောလောဆယ်နော်ဒီ move to ကိုပဲ position ကိုပဲကျွန်တော်လုံးမှာပါเนาะအဲ့တော့ key frame လေးကိုစပြီးတော့ပေးလိုက်မယ် key frame ပေးလိုက်ပြီဆိုတော့ね0နေရာမှာ key frame တုံးလေးပေါ်လာပြီအဲ့တော့ကျွန်တော်ဘယ်လောက်ထိသူ့ရဲ့ဘယ်လောက်ကြာမှဒီ cylinder တုံးစီကိုသွားစိုက်မလဲဆိုတော့ကျွန်တော်30 frame ပေါ့နော်30 frame ဆိုတော့ကျွန်တော်တို့1 second ပဲဆိုကြပါမယ်နော်1 second လောက်မှာဒီနေရာကို30 frame ကိုရောက်မယ်ပေါ့နော်အဲ့တော့30 second ကို30 frame စီကိုကျွန်တော်သွားပြီးတော့မျိုးလေးရွှေ့လိုက်မယ်ရွှေ့ပြီးတော့30 frame ဆိုတော့1 second မှာရှိရမယ် position မျိုးပေါ့နော်အဲ့တော့ဒီဟာလေးကိုစိုက်သွားတယ်ပေါ့နော်အဲ့တော့ထပ်ပြီးတော့ key frame သတ်မှတ်ချက်ထပ်ပေးရအောင်မယ်အဲ့တော့အစ0 frame မှာတစ်ခု30 frame မှာတစ်ခု key frame နှစ်ခုပေါ့နော် position key frame နှစ်ခုဖြစ်သွားမှာဖြစ်ပါတယ်0 frame မှာဆိုရင်ဘယ်မှာရှိမလဲဆိုတော့ဟိုဘက်မှာရှိမယ်နော်အခက်ဝေးခလန်းလန်းမှာရှိမယ်နောက်30 frame ရောက်တဲ့အချိန်မှာဒီ cylinder တုံးစီကိုရောက်လာမယ်ဆိုတဲ့သဘောမျိုးပေါ့နော် okay အဲ့ဒီမှာကျွန်တော်တို့တစ်ချက်သူ့ရဲ့အရှိန်လုံးလေးကိုလေးကြည့်ရအောင်ဒါမှတစ်ခုပါအားနည်းချက်ရှိလဲဆိုတော့အရှိန် curve တွေသူက auto လုံးနေတဲ့အတွက်ကြောင့်မလို့ပေါ့နော်သူကဆက်စချင်းမှာဖြည်းဖြည်းချင်းဆက်ထွက်ပြီးတော့လက်ခံဒီမှာလည်းဖြည်းဖြည်းချင်းအရှိန်လေးတက်သွားလို့မျိုးဖြစ်တယ်ကျွန်တော်တို့ကဒီမြားကြတော့အဲ့လိုမျိုးကတဘာမှမကြောက်ဘူးအဲ့တော့စလာရတဲ့အရှိန်ကအပြင်းဆုံးရက်တဲ့ချိန်မှာလည်းအရှိန်အပြင်းဆုံးဟာနဲ့တုံငနဲ့ရက်သွားတာမျိုးဖြစ်ရမယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ကအဲ့လိုမဖြစ်အောင်ဆိုရင်ကျွန်တော် arrow ရဲ့ curve လေးကိုသွားလိုက်မယ် show f curve ဆိုမှာဒီလို curve လေးလိုမျိုးလေးဖြစ်နေတဲ့ကြောင့် ease လေးဖြစ်နေတယ်ပေါ့နော်ဒီဘောကတော့ ease လေးဖြစ်နေတဲ့အရှိန်ကိုကျွန်တော်တို့က linear လုပ်လိုက်မယ် select မှတ်ပြီးတော့ဒီ key frame တုံးပေါ်မှာ right click ထောက်ပြီးတော့ linear ဆိုတာလေးကိုရွေးလိုက်မယ်ဒါဆိုရင်တစ်ဖြောင်းနဲ့ဖြစ်သွားပြီဆိုတော့မှခုနကျွန်တော်တို့လိုချင်တဲ့မြားရဲ့တဘာဝကျတဲ့အရှိန်လေးကိုရမယ်ပေါ့နော် okay အဲ့တော့ခုနဘန်းကဘာလုပ်ဖို့လဲဆိုရင်မလာမယ်ဘန်းကအဲ့လိုစိုက်တဲ့ချိန်မှာဒီမြားရဲ့ဖင်မီးလေးကလှုပ်ခါတာမျိုးလေးပေါ့နော်အဲ့လိုမျိုးကျွန်တော် animation လုပ်ချင်တာအဲ့တော့ဘန်းလေးကို select မှတ်လိုက်မယ်30ကနေစပြီးတော့မှဒီ strength ကိုကျွန်တော်တို့ကလှုပ်ခါပေးမယ်ပေါ့နော်30ကနေကျွန်တော် strength ကိုလှုပ်ခါပေးမယ်ဆိုတော့လက်ရှိ30ရောက်တဲ့အချိန်မှာ0တိုင်းပဲရှိအောင်မယ်ဆိုတဲ့သဘောပေါ့နော်အဲ့တော့အဲ့မှာဒီ0 degree တိုင်းကိုပဲကျွန်တော်ဒီနေရာမှာ key frame ပေးရမယ်သူကြတော့ဒီထဲမှာကျွန်တော် key frame နေမပါဘူးเนาะဒီမှာသူ့ရဲ့တီးသန့်ဒီ strength နဲ့ပတ်သက်တဲ့တန်ဖိုးနေရာမှာပဲ key frame ပေးဖို့အတွက်ဒီနေရာမှာ wine လေးတစ်ခုပါတယ်အဲ့ဒီ wine လေးကိုမှကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ control လေးကိုဖိထားပြီးတော့မှ play တစ်ချက်နှိပ်ရဒါဆိုหนีသွားပြီหนีသွားတာနဲ့ကျွန်တော် key frame ပေးလိုက်ပြီဆိုတာကိုသိရမှာဖြစ်တယ်လို့တေချာအောင်ပြန်ကြည့်မယ်ဆိုလဲ hori timeline မှာလည်း key frame တစ်ခုပေါ်လာမှာဖြစ်ပါတယ် key frame တုံးလေးတစ်ခုကိုမြင်ရမှာဖြစ်ပါတယ်ပေါ့နော် okay အဲ့တော့ကျွန်တော်သူ့ကိုနောက်ထပ်ကျွန်တော်ဘယ်လောက်ချိန်မှာလဲဆိုတော့3 frame လောက်ကိုသွားလိုက်မယ်33ပေါ့နော်33 frame လောက်မှာသူမျိုးဘယ်လောက်ထားမလဲဆိုတော့ဆိုကြပါတော့10လောက်ထားမလားเนาะစာတင်10လောက်ထားလိုက်မယ်ပြီးရင်10 degree ဆိုတော့နည်းနည်းလေးကွေးသွားတာပေါ့နော်ပြီးရင်ကျွန်တော် key frame လေးတစ်ချက်ပေးလိုက်မယ်ပြီးသွားရင်နောက်ထပ်2 frame ကိုသွားမယ်2 frame ကိုသွားပြီးတော့နှုတ်30စမ်းကျင်ဘက်ပေါ့နော်အောက်ကိုကွေးမှလေးခါတော့နှုတ်30လောက်ကို key frame ပေးမယ်ပြီးသွားရင်နောက်ထပ်2 frame 2 frame မှာဒီတစ်ခါ9လောက်ကိုသွားလိုက်မယ်ပြီးရင် key frame ပေးမယ်နောက်ထပ်တစ် frame မှာကျွန်တော်အနှုတ်ခွန်ပေါ့နော်အနှုတ်ခွန်လောက်ကို key frame ပေးမယ်အနှုတ်ခွန်ဆိုများမယ်အနှုတ်5လောက်ပေါ့နော်
နှုန်း9လောက်ကို keyframe ထပ်ပေးမယ်နောက်ထပ်တစ် frame နောက်တစ် frame မှာဟုတ်3လောက်ကို keyframe ပေးပြီးတော့မှနောက်တစ် frame ပေါ့40ရောက်တဲ့အချိန်မှာတော့0ထားလိုက်မယ်ဒါဆိုငြိမ်သွားပြီ keyframe ပေးရအောင်ပေါ့နော်ဒီဒါဆိုသူ့ရဲ့ animation လေးကလိုမျိုးမြားလေးကစိုက်တဲ့အချိန်မှာအရှိန်ကြောင့်ပေါ့နော်မြားရဲ့အမီလေးကခါတဲ့သဘောမျိုးလေး animation လေးမျိုးလေးကိုကြာမှဖြစ်သွားတယ်ဒီလိုမျိုးလေးပေါ့နော်အဓိကလိုချင်တာအဓိကတော့ကျွန်တော်ခုမျိုးမြားအပင်မီလေးကိုဘန်းလေးနဲ့ကွေးဟိုဘက်ကွေးဒီဘက်ကွေးလိုက်ဟာမျိုးလေးကိုအမြန်ပြလိုက်တဲ့အခါကျတော့မြားအရှိန်နဲ့လာတဲ့မြားလေးကနော်ဒီတစ်ခုခုကိုစိုက်ဝင်သွားတဲ့အချိန်မှာပင်မီလေးကခါသွားတဲ့ဟာ animation မျိုးလေးပေါ့နော်အဲ့ဒါလေးကျွန်တော်တို့ပို့ပြီးတော့ကြည့်ရဆင်ပြအောင်ကင်မရာလေးနဲ့ပါကျွန်တော်လုပ်ပြမယ်ကင်မရာလေးပါယူလိုက်မယ်ပေါ့နော်โอเคကင်မရာလေးယူပြီးသွားပြီဆိုရင်ကင်မရာအထဲကိုဝင်လိုက်မယ်ပြီးတော့ဆက်စချင်းပေါ့နော်ဆက်စချင်းမှာကျွန်တော်ဒီညနေပြီးတော့ကင်မရာကိုကျွန်တော် follow shot ပေါ့နော် follow shot ဆို track လုပ်လာမယ်ညနဲ့အတူတူကင်မရာကလိုက်လာမယ်ပေါ့နော်ညကိုလောလောဆယ်ဒီနားမှာပဲစာမယ်ဆိုတော့သူတို့အကုန်လုံးကျွန်တော်တို့ key frame ထားလိုက်ပြီးတော့မှဒီက key frame ကိုပြီးလိုက်မယ်ပြီးသွားရင်30ရောက်တဲ့အချိန်ကိုကြည့်လိုက်ပါ30ရောက်တဲ့အချိန်မှာဆိုကျွန်တော်ဒီနားကိုကျွန်တော်ရောက်လာမယ်ပြီးသွားကျွန်တော်ကင်မရာရဲ့မြင်ကွင်းကိုလိုချင်တဲ့စိတ်ကြိုက်ရွှေ့ပြီးတော့မှ key frame ထပ်နှိပ်မယ်ဒါဆိုရင် animation လေးကကင်မရာ animation မှာရသွားမှာဖြစ်ပါတယ်ဒါဆိုမြားနဲ့အတူတူလိုက်လာတဲ့ animation လေးဖြစ်သွားမှာပေါ့နော် okay အဲ့ဒါလေးကိုကျွန်တော်တို့ကပို့ပြီးတော့ကြည့်လို့အဆင်ပြေသွားအောင် preview ထုတ်ပြီးကြည့်လိုက်မယ်ပေါ့နော် preview ထုတ်မယ်ဆိုတော့ဒီမှာကျွန်တော် make preview ဆိုတာလေးကိုရွေးလိုက်ပေါ့ make preview ဆိုတာလေးကိုရွေးလိုက်ပြီးတော့မှဒီမှာ320ဆိုတော့640လောက်ထားလိုက်ပါမယ်ပို့ပြီးတော့ကြည်လေးဖြစ်သွားအောင်နော် okay ပြီးသွားရင်သူကျွန်တော်ဘယ်လောက်ထိထားမလဲ off frame မထားဘဲနဲ့ကျွန်တော်နည်းနည်း60လောက်ထိပဲထားလိုက်60 frame လောက်ထိပဲထားလိုက်မယ်နော် okay ပြီးသွားရင်full runner တိုင်းပဲထားပြီးတော့ okay ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုသူကအောက်ကနေ run နေပြီပြီးသွားကျွန်တော်ကြည့်လို့ရပြီပေါ့နော်ဒီကနေ play ပြီးတော့ကြည့်လိုက်ရအောင်ဒါဆိုကျွန်တော်ခုနလုပ်လိုက်တဲ့ animation လေးပေါ့နော်ဒါဆိုအားလုံးပဲဒီသဘောတရားလေးကိုနားလည်လိမ့်မယ်ထင်ပါတယ်ဒီ animation လေးကကြတော့အခြေခံလေးပါပဲဒါပေမဲ့သူကဒီသဘောတရားကိုမူတည်ပြီးတော့တခြားကိုယ်စိတ်ကူးရှိရင်ရှိတယ်လို့เนาะအသုံးချလို့ရနိုင်မှာဖြစ်ပါတယ်အဲ့တော့အားလုံးဒီနည်းလေးကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေမရှင်းလင်းတာရှိလို့ပဲဖြစ်စေဒီဗီဒီယိုအောက်က comment ထဲမှာရေးပေးသွားကြဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်ဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသက်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုကျမှထပ်မံပြီးတော့ဆုံတွေ့ကြပါမယ်เนาะ okay